မင်္ဂလာပါရှင်ရန်ကုန်ခေတ်တက်ကနေပြန်လည်ကြိုဆိုလိုက်ပါတယ်အခုတင်ဆက်ပေးမယ့်သတင်းကတော့ကွန်ကရစ်မြောက်ရီလမ်းပိုင်းသို့စစ်ကူတက်လာသည့်အောင်စရာစစ်စင်ရေးတပ်ဖွဲ့များအကြဆုံးများပြီးထွက်ပြေးမှုများရှိနေတဲ့သတင်းကိုတင်ဆက်ပေးပါမယ်ကွန်ကရစ်မြောက်ရီလမ်းပိုင်းနှစ်ခုဖြစ်သောအာရှလမ်းတင်နှင့်ဒေါနာတောင်လမ်းဟောင်းနေရာများမှမြောက်ရီမြို့သို့စစ်ကူစစ်စင်ရေးပို့လာသည့်စစ်ကောင်စီတပ်များအားကရင်အမျိုးသားလွတ်မြောက်ရေးတပ်မတော် KNLA မဟာမိတ်ပူးပေါင်းတပ်များကြားဖြတ်တိုက်ခိုက်နေတဲ့အတွက်အကြဆုံးများနေပြီးထွက်ပြေးခိုလုံလာသူများရှိနေကြောင်းစစ်မြေပြင်သတင်းရင်းမြစ်များကပြောပါရယ်ဒီရက်ထဲမှာပွဲကြီးပွဲကောင်းတိုက်နေရတာလမ်းဟောင်းဘက်မှာတကြောင်တက်လာတဲ့အာရှလမ်းဘက်မှာတကြောင်တက်လာတဲ့မြောက်ရီဘက်ကိုပေါ့သူတို့စစ်တပ်တွေတော်တော်ကြတယ်ဒဏ်ရာရတာလည်းများတယ်မနေ့ကကော့ဂရိတ်230တက်ကစစ်သား3ယောက်တနက်3လက်နဲ့ပြေးလာပြီးကရင်အဖွဲ့ဘက်ဝင်လာတယ်တခြားပြေးနေတာတွေလည်းရှိနေတယ်လင်းရင်ဘုံကျဲတာကတော့နေတိုင်းပဲကိုယ့်ဘက်ကရဲဘော်တွေလည်းထိကြတာရှိတယ်ဟု KNN စစ်ကြောင်သတင်းရင်းမြစ်ကပြောဆိုပါတယ်ယခုရက်ပိုင်းတွင်စစ်ကောင်စီတပ်ကတပ်မ55ဖြင့်တပ်မ89လက်အောက်ခံတပ်ရဲများအားဖက်အံမြို့ဘက်မှကုန်တင်ကာအရက်သားကားများဖြင့်ကော့ဂရိတ်ဒေသအတွင်းသို့စစ်ကူပို့ဆောင်မှုများအဆက်မပြတ်ရှိနေတယ်လို့စစ်မြေပြင်သတင်းရင်းမြစ်များကပြောပါရယ်အဆိုပါတပ်မစစ်ကြောင်းများမှဒေသခံကြေးရွာများဘက်လက်နက်ကြီးပစ်ခတ်မှုများလှုံ့ဆော်နေသောကြောင့်ဒေသခံရွာသားများထိခိုက်ဒိတ်ဆုံးမှုရှိနေကြောင်းကြေးရွာကျန်းမာရေးစောင့်ရှောက်ရေးလုပ်သားများရဲ့ပြောစကားအရသိရပါရယ်ကြေးရွာကျန်းမာရေးလုပ်သားတအူးကမနေ့ကညနေ6နာရီလောက်မှစစ်တပ်ကလက်နက်ကြီးရန်ကုန်ကျေးရွာဆော့ဟဲအုပ်စုကဒေသခံနေအိမ်ပေါ်ကိုစစ်တပ်ကပြစ်တဲ့လက်နက်ကြီးကြောက်ပောက်ခွဲလို့မိသားစု3ဦးမှာအမျိုးသမီး1ယောက်သေဆုံးနေအစမန္တာရှစ်ချက်ရှိတဲ့နောက်ဦးလေး1ယောက်ကလေး1ယောက်ကဒဏ်ရာရတယ်။နောက်ထပ်ရန်ကုန်ကျေးရွာမိချောင်းအင်းဘက်မှာဒေသခံ1ယောက်ကိုစစ်တပ်ကပြစ်တက်သွားတာရှိတယ်ဟုပြောပါရယ်။ထို့သောစစ်တပ်စစ်ကြောင်းကအင်အားတိုးနေစဉ်တိုက်ခိုက်မှုအတွင်နှစ်ဖက်ထိခိုက်ကြဆုံးမှုရှိနေပြီးတိုက်ပွဲဖြစ်စဉ်များနဲ့ပတ်သက်၍စစ်ကောင်စီဘက်ကသတင်းထုတ်ပြန်တာမျိုးမတွေ့ရှိရသေးပေ။ယနေ့မေလ5ရက်မနက်ပိုင်းမှာမူစစ်ကောင်စီလေရင်ကဝိုင်းတွဲဖြင့်ဘုံကျဲလေရင်ဖြင့်မြောက်ရီကြောက်တောင်အတွင်ကင်းကလေးအတွင်ကွင်းကလေးထီးမူထကျေးရွာများဘက်မှအာရှလမ်းတိဒေါနာတောင်ကျောဘက်ကိုဘုံဒီချတိုက်ခိုက်မှုများပြုလုပ်ပြီးမြောက်ရီတငန်းညီနောင်စစ်ဖြူဟာစကန်ပြန်လည်တိမ့်ပိုက်ရရှိနိုင်ရန်စစ်စင်တိုက်ခိုက်မှုများအရှိန်မြင့်လှုံ့ဆော်နေကြောင်းစစ်မြေပြင်တရေချင်းမြစ်များရဲ့ပြောဆိုချက်အရသိရှိရပါသည်ဇလတ်တင်ဆက်ပေးမယ့်သတင်းအကြောင်းကတော့ဖားဆောင်ခလာရ135စခန်းသိန်းတိုက်ပွဲပြင်းထန်နေတဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကရင်နီကယားပြည်နယ်ဖားဆောင်မြို့ဟာကရင်နီပူပေါင်းတပ်ဖွဲ့များကတိုက်ခိုက်လျက်ရှိရာမြို့သိမ်းနိုင်ရန်စခန်းတစ်ခုသာကျန်ရှိတော့ပြီးတိုက်ပွဲများဆက်လက်ပြင်းထန်နေကြောင်းတွန်လှန်ရေးတပ်ဖွဲ့များထံမှသိရပါရယ်။ယမန်နေ့ကဖားဆောင်မြို့တွင်ရှိအရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရပါခလက်အောက်ခံခလာရ135တပ်ရင်းစခန်းကုန်းအားတင်ပိုက်နိုင်စဉ်အချိန်မှာစစ်ကောင်စီကလေကြောင်းဖြင့်ပုံကျဲတိုက်ခိုက်နေသောကြောင့်ပြန်လည်ဆုတ်ခွာပေးခဲ့ကြောင်းသိရပါသည်။ကရင်နီတပ်မတော် KACA ချုပ်ပုံမူကြီးဖုံးနိုင်ကမနေ့ကအဲ့ဒီစခန်းကိုတိုက်တာလေကြောင်းပုံကျဲတာတင်းမို့တော့နည်းနည်းတော့အခက်ခဲဖြစ်တာပေါ့။ဘုံလာကျဲတော့ပြန်ပြီးတော့ခွာပေးခဲ့ရတာဖားဆောင်မြို့အလဲမှာ135ကရှိတာလေအဲ့ဒီစခန်းကတော့နည်းနည်းတော့ကြံသေးတာပေါ့မသိမ်းနိုင်သေးဘူးလို့ပြောလို့ရတယ်ဟု၎င်းကပြောပါသည်ဖားဆောင်မြို့တွင်အရှေ့ပိုင်းတိုင်းစစ်ဌာနချုပ်ရပါခလက်အောက်ခံခလာရ134ခလာရ135တပ်ရင်းများရှိပြီးယခုကခလာရ135တပ်ရင်းစခန်းကုန်းတစ်ခုသာကျန်ရှိတော့ကြောင်းရင်းစခန်းကုန်းမှာခလာရ134ခလာရ135တပ်ရင်းမှာစစ်ကောင်စီတပ်ဖွဲ့ဝင်များလိုက်ကော်ဒါကာစာနှင့် MH66 ချင်းမြန်တပ်မဌာနချုပ်တပ်မခ66လက်အောက်မှာလက်ကျန်စစ်ကောင်စီတပ်ဖွဲ့ဝင်များပူးပေါင်းကအထိုင်ချတပ်ဆွဲ၍ကုကံလျက်ရှိကြောင်းသိရပါသည်ပုံမူကြီးဖုံးနိုင်ကတုံပန်းတွေလည်းဖန်စီရမိထားတာရှိပါတယ်ဘလောက်လဲဆိုတာပြောလို့မရသေးပါဘူးစီရေးအချိန်တွေကတော့ဆက်ပြီးတော့တင်းဖို့ရထားချက်တွေရှိပါတယ်ဒီနေ့လည်းရင်းပြင်တိုက်ပွဲများဆက်ရှိနေစေဖြစ်ပါတယ်ဟုပြောပါတယ်အဆိုပါစကန်တိန်တိုက်ပွဲများကိုအလဲပိုင်းတိုင်းကင်းနီစစ်ဒေသ PDF တပ်ရင်းများအလဲပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံ DMO 1136တပ်ရင်းကလလာတ KA KNTF နဲ့အခြားတပ်ပေါင်းစုများကပူးပေါင်းတိုက်ခိုက်နေကြကြောင်းသိရှိရပါတယ်ပြီးခဲ့တဲ့ February 29ရက်ကဖားဆောင်မြို့နယ်ရှိဖျားစီဒီများမှာစခန်းချနေထိုင်နေသောစစ်ကောင်စီတပ်ကို KNY ပူးပေါင်းအဖွဲ့ကဝင်ရောက်တိုက်ခိုက်ခဲ့ရာစစ်ကောင်စီဘက်မှအရာရှိတအုပ်အပါအဝင်5ဦးသေဆုံးကလက်နက်ခဲယံများသိမ်းဆီးရမိခဲ့ကြောင်းအဆိုပါတိုက်ပွဲတွင်ပိတ်မိနေတဲ့အရက်သားပြည်သူ130ကျော်ကိုလည်းကယ်ထုတ်နိုင်ခဲ့ပြီးဘေးကင်းရာနေရာများသို့ပို့ဆောင်နိုင်ခဲ့တယ်လို့အလေပိုင်းတိုင်းစစ်ဌာနချုပ်လက်အောက်ခံ DMO 1136တပ်ရင်းကမေလ3ရက်နေ့မှာသတင်းထုတ်ပြန်ပါတယ်
ထို့တူမလ၂၀ရက်ကလည်းပေါ်လက်ခဲမြို့မှဖားဆောင်မြို့သို့စစ်ကူလာသောစစ်ကြောင်းကိုဖားဆောင်မြို့နှင့်ပါပုချေရွာမှပူးပေါင်းတပ်ဖွဲ့များဈာဖြတ်တိုက်ခိုက်ခဲ့ရာစစ်ကောင်စီတပ်မှဆက်ချဦးတည်ဆုံးပြီးတရားရသူများပြခဲ့ကလက်နက်ခဲယမ်းများကိုလည်းတင်စီရရှိခဲ့ပါသည်။အေဗီလာစနေရမှာလည်းပေါ်လက်ခဲမြို့မှဖားဆောင်မြို့သို့စစ်ကူလာတဲ့စစ်ကြောင်းကိုဈာဖြတ်တိုက်ခိုက်ရာစစ်ကောင်စီတပ်မှ
ကျင်းပြည်နယ်ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီတပ်စခန်း၅ခုကိုကရအေးဆက်လက်သိမ်းပိုက်တဲ့အကြောင်းကိုတင်ဆက်ပေးပါမယ်။ကချင်ပြည်နယ်ဝိုင်းမော်မြို့နယ်ရှိစစ်ကောင်စီတပ်စခန်းများကိုကချင်လွတ်လပ်ရေးတပ်မတော်ကရအေးကဦးဆောင်သည့်ပူးပေါင်းတပ်များကရမန်နေမိလ၄ရက်ညမှာ ကီတုံးစမကကန်အပါဝင်ဒေသရင်းတပ်စခန်းများကိုထိုးစစ်ဆင်ခဲ့ရာယနေ့မေလ၅ရက်နေ့လပိုင်းအထိကာကင်းစခန်းများနဲ့တပ်စခန်းများကိုသိမ်းပိုက်ရရှိမှုအခြေအနေကိုစီရေးသတင်းရင်းမြစ်တချို့ကပြောပြခြင်းဖြစ်ပါတယ်။အကုန်သိမ်းပြီးနေမြေရှိနေကြတဲ့ကီတုံးတို့တည်တဲ့ကီတုံးရဖို့အလားအလာကောင်းတဲ့ဒီနေ့ရတာကဒီဘက်မှာစခန်း၅ခုဟုတ်တယ်စမကကန်ငရယကန်အန်ခွန်စခန်းတွေကိုရတာပါကီတုံးမဲ့ကျန်တော့တဲ့
ပူပေါင်းတိုက်ခိုက်ခဲ့ရတဲ့စကိုင်းတိုင်းမှာပြည်သူကားကွယ်တပ်ဖွဲ့ဝင်တအူကလည်းစမားရပြီးဂိတုံလက်မစားဘူးကြောင့်မှာ ထောင်၉၈၈ခုနှစ်ကလက်လွတ်လိုက်ရတဲ့စခန်းတခန်းဒီနေ့ပြန်ရပါပြီဟုပြောပါရယ်။ထောင်၉၈၈ခုနှစ်ကာလတွင်ကိုလာကြာခဲ့တဲ့ငြိမ်းချမ်းရေးဆွေးနွေးမှုမှာကချင်လွတ်လပ်ရေးအဖွဲ့ KIA ကိုဗဟိုမှာစစ်မှန်တဲ့ပြည်ထောင်စုတိဆောက်ရေးအတွက် KIA အဆိုပါတပ်စခန်းကို2/5တုံးနေကအကြာရခု AB9ရက်နေ့လယ်12:00နာရီ9မိနစ်မှာသိမ်းပိုင်နိုင်ခဲ့ခြင်းဟုသတင်းရှင်းမြစ်ကအသိပေးပါရယ်။စမားတပ်စခန်နှင့်အတူပုံလိမ်ပွဲရှေတန်းခမရ3/5ကိုအခြေကုပ်စခန်တပတ်ချောင်းမြောက်ဖက်ချန်း ကေအိုင်ဟာဗဟိုဌာနချုပ်မှာအခြေချခဲ့တဲ့နာဖို့ဒေတာကိုလည်းမလ၁ကတိုက်ခိုက်သိမ်းပိုက်ထားပြီးဖြစ်ပါတယ်။မလ9ရက်မှာကေအိုင်ကစစ်ချိန်မြင့်ပြီးထိုးစစ်ဆင်ခဲ့တဲ့လက်ရှိကေအိုင်ဝကေအိုင်ဌာနချုပ်လိုင်းစာအနီးစစ်ကောင်စီစခန်းများမြစ်ကြီးနားဗမော်လန်ဝိုင်းမော်မြို့နယ်မိုးမာမြို့နယ်ဗမော်လွေကျဲလန်းစွန်ဘရာဘွန်ဖားကန်တနိုင်းစတဲ့မြို့နယ်များရှိစစ်ကောင်စီစခန်းမှာ80ခန်းကိ
ောင်စီတက်စကန်များကိုတပြိုင်တည်းထိုးစစ်ဆင်ခဲ့ရာ24နိုင်မပြည့်မီတက်စကန်များသိမ်းပိုက်ရရှိနိုင်ခဲ့ပြီးဒီလိုစကန်ရရှိရေးဆက်လက်ထိုးစစ်ဆင်လျက်ရှိကြောင်းသိရှိရပါသည်။